တိုင်းဒေသကြီးဖွံ့ဖြိုးရေးရန်ပုံငွေအုံပြူတည်ထောင်တယ်လို့သတင်းတွေထွက်ပေါ်နေတဲ့အေရဝတီတိုင်းဒေသကြီးဝင်ကြီးချုပ်ဟောင်းဦးသိန်းအောင်ရဲ့ဖောင်ဒေးရှင်းနဲ့ပတ်သက်ပြီးတိုင်းဒေသကြီးစည်ရင်းစစ်ချုပ်ရုံးကစစ်ဆေးမှုတွေပြုလုပ်တော့မှာဖြစ်ပါတယ်ဒီသတင်းကိုတော်စင်မျိုးကပေးပို့ထားတာပါခင်ဗျာဝင်ကြီးချုပ်ဟောင်းဦးသိန်းအောင်တည်ထောင်ကောင်းတဲ့ဖောင်ဒေးရှင်းနဲ့ပတ်သက်ပြီးပြည်သူအကျိုးပြုလုပ်ငန်းတွေအတွက်ဘလို့စီမံဆောင်ရွက်နေတယ်ဆိုတာကိုတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့စည်ရင်းစစ်ချုပ်ရုံးကိုတာဝန်ပေးစစ်ဆေးဆောင်ရွက်စီမံလို့တိုင်းဒေသကြီးအစိုးရအဖွဲ့ကိုစားလူမှုရေးဝန်ကြီးကဇူလိုင်လ1ရက်နေ့လွှတ်တော်အစည်းအဝေးမှာပြောဆိုခဲ့တာပါ။ဒေသဖွံ့ဖြိုးရေးအတွက် foundation တရက်ပြီးထောင်ကောက်တဲ့ပုံမှာကျွန်တော်တို့တိုင်းဒေသကြီးအတွက်ဘန်နာရင်းညစ် financial resource တခုဖြစ်ပြီးနေပြီ။ရင်းပေါ်မှာပလင်းနဲ့ထားပြီးဒီသူအကျိုးပြုဖွံ့ဖြိုးမှုလုပ်ငန်းများကိုဤသို့ဆက်လက်စီမံဆောင်ရွက်သွားနိုင်ဖို့ဆန့်စစ်နိုင်ရန်အတွက်အထူးကိစ္စတရက်ဖြစ်တိုင်းဒေသကြီးစည်ရင်းစစ်ချုပ်ရုံးတို့ကျွန်တော်တို့တိုင်းဒေသကြီးအစိုးရအဖွဲ့မှတာဝန်ပေးစစ်ဆေးဆောင်ရွက်စီမီဖြစ်ပြီးတော့ဒီလိုများဖွင့်လင်းမြင်သာစွာဖိနှင်နိုင်စေရေးကိုဆောင်ရွက်သွားမည်ဖြစ်ပါကြောင်းဒေသစွာပြန်လည်ဖြစ်ကြပါရဲ့ရှင်တိုင်းဒေသကြီးဖွံ့ဖြိုးရေးရန်ပုံငွေကိုအသုံးပြုတည်ထောင်တယ်လို့သတင်းထွက်ပေါ်နေတဲ့အတွက်ရန်ပုံငွေနဲ့ပတ်သက်ပြီးဖျာပုံမြို့နယ်အမှတ်1တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးစရာမင်းသိန်းကလွှတ်တော်မှာမေးခွန်းပေးမြန်းခဲ့ပါတယ်သူအနေနဲ့တိုင်းဒေသကြီးဖွံ့ဖြိုးရေးရန်ပုံငွေဆိုတဲ့ခေါင်းစဉ်တွေနဲ့ဆောင်ရွက်နေတဲ့လုပ်ငန်းတွေကိုတွေ့ရှိနေရပြီးရှင်းလင်းစွာမသိရှိရတာကြောင့်လို့ပြောပါတယ်။ဖြတ်ပုံရဲ့ဒီလမ်းနှလမ်းကိုကတ်တရထပိုးတော့ခင်းဖို့ဆိုပြီးတော့တိုင်းဒေသကြီးဒီရန်ပုံငွေကနေဖြစ်တာချေးယူငွေဆိုတဲ့ခေါင်းစဉ်တစ်ခုကိုကျွန်တော်သွားတွေ့ရတယ်။နောက်တစ်ချက်ကကျတော့မြန်အောင်မြို့နယ်ကချေးယူရ300လောက်ပါပဲ။ကျွန်တော်တို့ဒီကြီးလက်မီလင်းရေးနဲ့နောက်တစ်ခါကြီးလက်ဒီကျမကြီးစီပီကံပေါ့နော်အဲ့ဒါလုပ်ဖို့အတွက်ကိုတိုင်းဒေသကြီးဖွံ့ဖြိုးရေးရန်ပုံငွေမှခိတချေးယူငွေဆိုတဲ့ခေါင်းစဉ်ကိုသွားတွေ့ရနောက်တစ်ချက်ကကျွန်တော်တို့လွတ်တော်မတက်ခင်ပါလေတိုင်းဒေသကြီးဖွံ့ဖြိုးရေးရန်ပုံငွေဆိုတဲ့ခေါင်းစဉ်ကိုရှိတယ်လို့ကျွန်တော်သိထားခဲ့ပါတိုင်းဒေသကြီးဖွံ့ဖြိုးရေးရန်ပုံငွေနဲ့ပတ်သက်ပြီးတော့လေအစိုးရအဖွဲ့အနေနဲ့ရှင်းလင်းစွာမတည်သေးဘူးလို့လေလူမျိုးရေးဝန်ကြီးကပြောပါတယ်နှစ်ဖက်တရားဝင်ရွက်ကြောင်းဆောင်ရွက်ခဲ့ရပြီလွတ်တော်ကိုယ်စားလှယ်မြင့်မြန်းသောရန်ပုံငွေဝင်ခြင်းနဲ့ပတ်သက်၍လက်ခံရယူနိုင်မှုမရှိခဲ့ပါကြောင်းဖွင့်လင်းစွာတင်ပြရပါတယ်။ဒါကြောင့်ထာဝရမျိုးနဲ့မဲဆန္ဒနဲ့ဖန်နှစ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ရဲ့မေးခွန်းပါကိစ္စပေါ်တွင်မေးခွန်းပါကိစ္စရပ်ပေါ်တွင်ရှင်းလင်းစွာသိရှိနိုင်ခြင်းမရှိခဲ့ဒီကိုရိုးသားစွာဖြေကြားရပါတယ်။ဝန်ကြီးချုပ်ဟောင်းဦးသိန်းအောင်လက်ထက်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဗန်ဒိုင်းဝန်ကြီးဟောင်းဦးဝင်းကိုကိုကတိုင်းဒေသကြီးအစိုးရအဖွဲ့ရန်ပုံငွေနဲ့ပတ်သက်ပြီး DVB ကမေးမြန်းတဲ့အခါမှာသူတို့အစိုးရအဖွဲ့အနေနဲ့စစ်အစိုးရလက်ထက်သုံးကားလို့ရမုံငွေထားရှိတာတွေမရှိဘူးလို့ညှိဆိုခဲ့ပူပါတယ်။ Foundation နဲ့ပတ်သက်လို့ကတော့အသုံးပြုမဲ့ငွေအရင်းမြစ်အပါအဝင်လှုပ်ဆောင်မဲ့လုပ်ငန်းစဉ်တွေကိုပွင့်လင်းမြင့်သာစွာချပြထားခြင်းမရှိပါဘူး။ကျွန်တော်တော်စင်မျိုးပါခင်ဗျာ။